နိုင်ငံတော်ဗဟိုဗန်နေပြည်တော်၏2023ခုနှစ်ဇူလိုင်လ23ရက်သတင်းထုတ်ပြန်ချက်မြန်မာနိုင်ငံတွင်ခြေရန်ဝါရဗုဒ္ဓသာသနာတော်ကြီးခိုင်မာစွာထွန်းလင်းကြောက်ပမှုအားပြသရန်ခြေရန်ဝါရဗုဒ္ဓဘာသာကိုးကွယ်မှု၏ဗဟိုချက်ဖြစ်စေရန်တန်းမြင့်ကဘာကြီးအေဂျင့်အားရမှုဖြစ်စေရန်ရည်ရွယ်တည်ဆောက်ထားပြီးမဟာမြူဇီယံဗုဒ္ဓရုပ်ပွားဟောင်းရဲ့တည်ဆောက်ပေးသိမှုအထိမ်းအမှတ်နှင့်2022ခုနှစ်ဇူလိုင်23ရက်နေ့တွင်ဝေဖွာတန့်စင်သည့်စင်ပြူတော်ရဲတော်ရက်တန်နန္ဒာ၏တမျက်မြောက်ဝင်းနေအထိမ်းမှတ်အနေဖြင့်မြန်မာနိုင်ငံတော်ဗဟိုဗန်မှ2000ကျပ်ဝင်ဆက်ကိုအမျိုးစားအဖြစ်ကို2023ခုနှစ်ဇူလိုင်လ30ရက်နေ့မှစ၍ထွက်ဝေပြီဖြစ်ပါသည်